ဒီကနေ့ file permission တွေအခန်းမှာ file permission တွေအကြောင်းကိုပြောရမယ်ဆိုရင် read write execute ရဲ့သူတို့က file နဲ့ directory မှာဘယ်လိုတက်ရောက်လဲဆိုတာကိုအရင်ဆုံးပြောပြပါမယ်file ဆိုတော့ file ထဲမှာ text တွေရှိမယ်စာသားတွေရှိမယ်အစရှိတဲ့ပေါ့ကွာ directory ကတော့ကျွန်တော်တို့ folder window မှာ folder လို့ပြောနေတယ်ကောင်အဲ့တော့ဒီ file တွေ directory တွေကို read တွေ write တွေ execute တွေတန်ဖိုးတွေပြီးလို့ရတယ် user တယောက်နဲ့တယောက် read write execute တန်ဖိုးတွေမတူလို့ရှိရင် read write လုပ်လို့ access လုပ်လို့ရတာချင်းမတူပါဘူးကဲဒါပေမဲ့ဒီ read write execute က file နဲ့ directory မှာအနည်းငယ်လေးနည်းနည်းလေးကွဲပါတယ်ဆိုပါစို့ file တစ် file ကိုဖွင့်ဖတ်မယ်ဆိုရင် read permission ပေးဖို့လိုတယ်ပြင်ရေးမယ်ဆိုရင် write permission ပေးဖို့လိုတယ်အဲ့တော့ file က run နိုင်တဲ့ program ဖြစ်တယ် run နိုင်တဲ့ program ဖြစ်အောင်ရေးထားလို့ရှိရင်ကျွန်တော်တို့ execute ပေးဖို့လိုပါတယ်အဲ့တော့ file တိုင်းကို execute ပေးဖို့တော့မလိုပါဘူးဘာဖြစ်လို့လဲဆိုတော့ file တိုင်းဒီ run နိုင်တဲ့ program မဟုတ်ဘူးအဲ့တော့ read write execute ဆိုတာ file အတွက်ဖြစ်ပါတယ်နော်ကဲ directory အတွက်ကြတော့ရော directory အတွက်ကြတော့နော် file ကို read permission ပေးထားရင် file မှာdirectory ကို read permission ပေးထားလို့ရှိရင် directory ထဲမှာ file ဘယ်နှခုရှိလဲဘာတွေရှိလဲဆိုတာလှမ်းကြည့်လို့ရတယ်နော် write permission ပေးထားမယ် folder တစ်ခု directory တစ်ခုကို write permission ပေးထားမယ်ဆိုရင် directory ထဲမှာဖြတ်တာတွေအသစ်ပြင်ရေးတာတွေအဲ့လိုမျိုးလုပ်လို့ရပါတယ်သို့တော့ directory ကို execute ကတော့အမြဲပေးရမယ်ဘာဖြစ်လို့လဲဆိုတော့ execute ပေးမှ directory ကိုဖွင့်ပြီးဝင်လို့ရမှာဗျနော်file နဲ့မတူတာ file က run နိုင်တဲ့ program ဆို execute ပေးကျန်တာမလို့ directory မှာတော့ directory တိုင်းကို execute ပေးထားမှရပါတယ်ဒါမှသာလျှင်ဝင်လို့ရမှာပါexecute မပေးထားရင်တော့ဝင်လို့မရဘူး owner တယောက်ပဲဝင်လို့ရတယ်ဖြစ်သွားပါလိမ့်မယ် okay ဒါကိုကျွန်တော်တို့ Red Hat မှာကြည့်အောင်ကဲအခု permission တွေအကြောင်းကိုကြည့်အောင်အရင်ဆုံးကျွန်တော်တို့ lsl command နဲ့ကြည့်ပါမယ် lsl ဆိုရင် long format နဲ့ကြည့်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ယခု directory တွေကသူ့မှာပါဝင်တဲ့ directory တွေ file တွေကိုမြင်ရပါပြီเนาะလက်ရှိ current directory ကိုကြည့်ချင်တယ်ဆိုရင်တော့ကျွန်တော်အခုရောက်နေတဲ့ directory ကိုကြည့်ချင်တယ်ဆိုရင်တော့ lsld နဲ့ကြည့်ပါတယ်ဒါဆိုရင်တော့ကျွန်တော်အခုရောက်နေတဲ့ current directory ပါเนาะသူ့ကို long format နဲ့ကြည့်တာဖြစ်ပါတယ်lsl နဲ့ကြည့်မယ်ဆိုရင်ကျွန်တော်ဒီ file permission တွေနဲ့ဒီထဲမှာရေးထားတဲ့ဟာလေးတွေကိုရှင်းပြပါမယ်เนาะဒီမှာဒီလို့ရေးထားတာဒီရှေ့ဆုံးစလုံးလေးတွေကတော့ဒါဒီ file type ဖြစ်ပါတယ်d ဆိုတော့ directory ဖြစ်ပါတယ် dash ဆိုရင်တော့file ဖြစ်ပါတယ်เนาะဒီလိုပဲတခြားအရာတွေရှိပါသေးတယ်L ဥပမာ link လိုဟာမျိုးတွေရှိပါတယ် link အခန်းကြရင်ကျွန်တော်သင်ပါမယ်เนาะတခြားခါတွေဒါတွေပထမအဆုံးအလုံးဒီ file type တွေဖြစ်ပါတယ်ဒီနောက်မှာသုံးလုံးတွဲရှိပါတယ် read write execute တန်ဖိုးတွေရှိပါတယ်ဒါဒီowner group others เนาะသူတို့ရဲ့ permission တွေဖြစ်ပါတယ်ပြီးရင်ကျွန်တော်အသေးစိတ်ရှင်းပါမယ်ကဲပြီးရင် dot ကလေးရှိတယ်ဗျ dot ဆိုတာကတော့ ACL permission ရှိမရှိပြောတာဖြစ်ပါတယ် dot ဆိုရင် ACL permission မရှိသေးဘူးပေါ့ plus ဆိုရင်တော့ ACL permission ရှိနေပြီအဲ့တော့ ACL permission ကိုတော့ administrative 2 မှာသင်ပါမယ်ကဲအဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ2 1စတဲ့ column လေးတစ်ခုရှိပါတယ်ဒီ column တွေကတော့ဒါက directory အတွက်ဆိုရင် directory ထဲမှာပါဝင်တဲ့ file အရေးအတွက်ဖြစ်ပါတယ် directory ထဲမှာဆိုရင်သို့တော့ဒီ file အတွက်ဆိုရင်ဒီ1 2 3 4စသဖြင့်ရှိတယ်ဆိုရင်ဒါက hard link အရေးအတွက်ဖြစ်ပါတယ် hard link ဆိုတာခုနကကျွန်တော် L လို့ပြောလိုက်တယ် directory ရှေ့မှာdirectory မဟုတ် file type မှာ L ဆိုရင် link လို့ပြော link ပါလို့ပြောလိုက်ပါတယ်တကယ်တော့ဒါဒီ soft link မှာ soft link ဒီမူရင်းတစ်ခုကိုချိန်ထားတဲ့ link file ပဲဖြစ်ပါတယ်เนาะတကယ်file မဟုတ်ပါဘူး hard link file မဟုတ်ပါဘူး hard link တစ်ခုကိုသူချိတ်ထားတဲ့ဟာပါအဲ့ဒါကကြတော့ file တစ်ခုကိုတိဆောက်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့က hard link တစ်ခုဖြစ်ပါတယ်တစ်ခုဖြစ်တော့1လို့ပြပါတယ်သူ့ကို soft link တစ်ခုနဲ့ချိတ်ထားမယ်ဆိုလို့ရှိရင်2လို့ပြပါမယ် soft link နောက်တစ်ခုနဲ့ထပ်ချိတ်မယ်ဆိုရင်2 3 4စရှိသဖြင့် soft link ကြိုက်တဲ့လောက်ချိတ်လို့ရပါတယ်ဒါဒီတော့ဒီ1ဆိုတဲ့ဟာဒီ test file ကိုเนาะ
link မချိတ်ထားဘူးဆိုတဲ့အဓိပ္ပာယ်ပါ hard link တစ်ခုတည်းရှိတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ကဲအခုနောက်တစ်ခုကတော့ဒီမှာ owner user နဲ့ owner group ပါ eval ဆိုတာပထမ eval က owner user ပါနောက်ထပ် eval တစ်ခုကတော့ owner group ဖြစ်ပါတယ်ဒီနောက် column တစ်ခုကတော့ file site ပါเนาะနောက် column တစ်ခုကတော့ file site ပါဒါကတော့နောက် column တစ်ခုကတော့ time stamp မှာဒီ directory တွေဒီ file တွေကိုဖန်တီးခဲ့တဲ့အချိန်မှာနောက်ဆုံး column ကတော့ file name ပေါ့ဗျာကဲဟုတ်ပြီအဲ့တော့ permission တွေအကြောင်းကိုဆက်ကြအောင်အခုဒီမှာ test ဆိုတဲ့ directory တွေကိုရောက်နေတယ်အဲ့တော့ print working directory ကိုကြည့်ရင် Ghostman နဲ့ test ထဲမှာရှိတယ်ဒီ test directory ရဲ့ permission တွေကိုကြည့်ချင်တယ်ဆိုရင် long format နဲ့ကြည့်ချင်ရင် lsld ဆိုဒါဆိုရင်ဒီ test directory ဒီ current directory ရဲ့ read write h2 တွေကိုတွေ့ရမှာဖြစ်တယ် read write h2 ပထမ3လုံးက owner ကိုပြောတာဖြစ်ပါတယ်နောက်တစ်ခုကနောက်3လုံး read write h2 3ခုက group ကိုပြောတာဖြစ်ပါတယ်နောက် r dash 8ဆိုတာကတော့ write permission မပေးတာကို read နဲ့ h2 ပဲပေးတာတယ်ဒါကတော့ others အတွက်ပြောတာပါเนาะ owner ဆိုတော့ဒီမှာတော့ Ghostman owner ပေါ့เนาะ group ကလည်း Ghostman ပဲဒါကတော့ others တခြားလူတွေအတွက် permission ပါဟုတ်ပြီဒါကဒီ test directory เนาะ test directory ထဲမှာကြည့်လိုက်မယ်ဆိုရင်ဘာတွေရှိမလဲဆိုတော့m controller ဆိုတဲ့ file တစ်ခုရှိတယ်เนาะ dash ပြတာလည်းရှေ့ဆုံးမှာ file မှာအဲ့ဒါဆိုရင် owner အတွက်က read write ရမယ်user အတွက်ကလည်းgroup အတွက်ကလည်း read write ရမယ် user အတွက်ကတော့ read ပဲရမယ်ဆိုတဲ့ permission ရှိပါတယ်အဲ့တော့ full permission ဆိုတာက directory အတွက်ကို421 ပေါင်းလိုက်တော့7ပေါ့နော်အဲ့တော့အားလုံး3ယောက်စလုံး owner ရော group ရောothers ကို77ရမယ်777ပေါ့နော်ခုနှစ်3ခုရမယ်ဆိုရင်ဒါဆိုရင် full permission ကိုပြောတာဖြစ်ပါတယ် read တန်ဖိုးက4ပါwrite က2ပါ execute က1ပါအဲ့တော့ပထမ owner အတွက်က7 3ခုပေါင်းလိုက်ရင်ဒုတိယ group အတွက်ကလည်း7တတိယ others အတွက်ကလည်း7ဆိုရင် directory အတွက် full permission ဒီ777ဖြစ်ပါတယ်သို့တော်ညာလည်းပဲ directory file အတွက်ကို full permission ဆိုရင် read write ပြီးုံနဲ့လုံလောက်ပါတယ်ဘာဖြစ်လို့လဲဆိုတော့ file 9ဒီ run နိုင်တယ် executable မဟုတ်ဘူးအဲ့တော့ execute ကိစ္စကိုမစဉ်းစားလို့ရပါတယ်အဲ့တော့ rw နှစ်ခုရှိတာ နဲ့ rwဆိုရင်ဒါက full permission ရတဲ့သဘောပါပဲ read write ပေါ့နော်ကဲအခုဒီမှာကျွန်တော် mcontroller.ui ဆိုတဲ့ file ကိုဝင်ပြင်ချင်တယ်ဆိုရင်ကျွန်တော် Ghostman အနေနဲ့ပြင်လို့ရမလားမိတ်ဆွေတို့စဉ်းစားကြည့်ပါရပါတယ် Ghostman က owner ဖြစ်တဲ့ read write ရတယ်နော်ဒါမှမဟုတ် Ghostman group ထဲမှာပါဝင်တဲ့ user တယောက်ကဒီ mcontroller UI ကိုဝင်ပြင်မယ်ဆိုရင်ပြင်လို့ရမလား rw ဆိုတော့ရပါတယ်လို့အကြံပြင်းပြောလို့ရပါတယ်ဒါပေမဲ့မသိကြသေးဘူးเนาะဒါကကျွန်တော်အခုပထမဒီ file အကြောင်းကို permission ရှင်းပြနေတာမဟုတ်လို့ပါ others အတွက်ဆိုရင်တော့ read ပဲရပါမယ်နော်ဒီလိုမျိုး permission တွေနဲ့တတ်မှတ်ပါတယ်သို့တော့ကျွန်တော်ခုနကပြောတယ်ရတယ်လို့ပြောပေမဲ့ရချင်မှရအောင်ပါဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကျွန်တော်တို့ကဒီ file permission ကိုပဲကြည်ထားတာဖြစ်တယ်ဒါပေမဲ့ဒီ directory ထဲမှာဝင်ရွေးခွင့်ဝင်ဖြတ်ခွင့် read write execute ရှိအောင်မှရမှာလीဆိုတော့ read write execute ရှိအပေါ်မှာကျွန်တော်ဒီလက်ရှိ current directory ရဲ့ permission ကိုကြည်ထားတယ်เนาะဒီ rws r-8 ဆိုဒီကောင်လေးပါเนาะဒီကောင်လေးပါအဲ့တော့ဒီကောင်မှာလဲ others ကတကယ်မို့ဝင် m controller ကိုပြင်ရေးချင်တယ်တစုံတစ်ယောက်ကဆိုရင်ဒီ m controller UI ကိုဒီကျွန်တော်ရဲ့ group Ghostman group ထဲမှာမပါတဲ့သူတွေကျွန်တော်ကိုယ်တိုင်မဟုတ်တဲ့သူတွေ root မဟုတ်တဲ့တခြား user တွေကဒီ file ကိုဝင်ပြင်ချင်တယ်ဆိုရင်ဒီမှာ write access ရှိမှရပါမယ်အဲ့ဒီလိုပဲဒီ directory မှာလဲသူ့ရဲ့ current directory parent directory ဖြစ်တဲ့ဒီကျွန်တော်တို့ test ဆိုတဲ့ directory ထဲမှာလဲ write access ရှိမှရပါတယ် write access ရှိမှဒီ file ကိုဖျက်လို့လဲရပါတယ်เนาะဒီ m controller UI file ထဲမှာ write access ရှိလို့ရှိရင်အထဲမှာပြင်ရေးလို့ရတယ်ဖျက်လို့ရတယ်ဆိုတာက file ထဲကစာသားတွေကိုပြောတာပါဒါပေမဲ့ဒီ m controller UI ကိုဖျက်လို့တော့မရဘူးဗျဖျက်လို့ရခြင်းဘယ်မှာ permission ရှိရမလဲဆိုသူ့ရဲ့ parent ဖြစ်တဲ့ howdy directory မှာ write execute ရှိမှဒီထဲမှာနောက်တစ်ခုဖန်တီးလို့ရမယ်ဖျက်လို့ရမယ်ဖြစ်ပါတယ်အဲ့တော့ file permission ကိုဆက်ပြီးတော့လေ့လာကြည့်မယ်
အခုဒီဥပမာလေးကိုဖြည့်ကြည့်ပါအပေါ်မှာuser နဲ့သူတို့ရဲ့ group တွေရှိတယ်ဥပမာဝေမာဆိုရင်ဝေမာ group ရော Flintstone group ထဲမှာရောပါတယ် Fred ဆိုရင် Fred group ရော Flintstone ထဲမှာလည်းပါတယ် Betty ဆိုရင်Betty ပြင် Rebel group ထဲမှာပါတယ် Barney ဆိုရင် Barney group ရဲ့ Rebel group ထဲမှာပါတယ်ဒါကတော့ Flintstone ဆိုတဲ့ directory ပါเนาะဒီပါအပေါ်ဆုံးကဟာ directory အောက်မှာသူ့မှာ file 4 file ရှိတယ် L file 1 L file 2 R file 1 R file 2ဒီမှာ file တွေဆိုအရှိမ dash နဲ့စတယ် file တိုက်သည်ပြီးတော့ပထမ owner တော့က rewrite dash h2 မပေးဘူးပြီးတော့ group တော့က rewrite dash h2 မပေးဘူး file နေဆိုတော့ h2 မပေးလဲရတယ် run နိုင်တဲ့ file လည်းမဟုတ်ကိစ္စမရှိဘူးဒီမှာ others တော့ဆို r ပေးထားတယ်ကဲအဲ့တော့အဖြေတွေကဒီမှာ all f file 1ဒီမှာအဖြေတွေအဲ့တော့ဒီမှာ quiz လေးရှိတယ်ဖြေကြည့်ပါ is all my thread and readable all user အဲ့တော့ thread ပိုင်ပြီးတော့ကျန်တဲ့ user တွေအားလုံးကread permission ရမယ်အဲ့ဒါဘယ် file လဲတဲ့အဲ့ဒါဘယ် file လဲဆိုတော့ r file 1ကိုကြည့်ကြည့်ပါ r file 1မှာ thread ကပိုင်တယ်မှန်ပါတယ်ကျန်တဲ့ user တွေအားလုံးက read လုပ်လို့ရတယ် others မှာ r dash dash ပါတယ်เนาะအဲ့တော့ပထမအဖြေက r file 1ပါနောက်တစ်ခုက content may be modified by the user Betty ကနေပြီးတော့ file ကိုဝင်ပြင်လို့ရတဲ့ file ကဘယ် file လဲဆိုတော့ Betty ကြည့်လိုက်မယ် Betty owner တခုမှမရှိဘူးအဲ့တော့ modify လုပ်လို့ရမယ် rewrite လုပ်လို့ရမယ် file ကိုကြည့်မယ် others အနေနဲ့ others က rw ကအပေါ်မှာ l file 2ဆိုတဲ့ကောင်ပါတယ်ဒါဆိုရင် Betty ကဒီ group တွေထဲမှာမပါပေမဲ့ Flintstone group ထဲမှာမပါပေမဲ့ owner လည်းမဟုတ်ပေမဲ့ write လုပ်လို့ရတဲ့ file ဒီl file 2ဖြစ်ပါတယ်ကဲနောက်တစ်ခု can be deleted by user Fred ဖြတ်နိုင်တဲ့ file တွေဘယ်နှ file ရှိလဲဒီထဲမှာFred ကိုကြည့်လိုက်ရင်အောက်ကနှစ် file ကတော့ owner ကတော့ Fred ဖြစ်တဲ့အတွက်ကြောင့် rewrite သူဖြတ်လို့ရတယ်rewrite ဖြတ်လို့ရတယ်ပြီးတဲ့အခါကျတော့sorry အဲ့လိုကြည့်လို့မရဘူး Fred ဖြတ်နိုင်တဲ့ file ဆိုတော့ file တွေကိုမကြည့်နဲ့ parent ဖြစ်တဲ့ directory ကိုကြည့်မယ် parent ဖြစ်တဲ့ directory Flintstone အပေါ်မှာရေးထားတာသူ့ရဲ့ owner Fred ဖြစ်တဲ့အတွက် Fred ဒီအောက်က file တွေကိုသူပိုင်မပိုင်ဒီ directory ကိုသူပိုင်တဲ့အတွက်သူအားလုံးကိုဖြတ်နိုင်တယ်၄ file လုံးကိုသူဖြတ်လို့ရတယ်ဘာလို့ဆိုတော့ directory ကသူ့ရဲ့ directory ဖြစ်တာ哦နော်ကဲနောက်တစ်ခု cannot be read by the user Barney ဖတ်လို့မရတဲ့ fileအဲ့တော့ Barney ကဒီမှာ owner ထဲမှာလည်းမရှိဘူး Barney ရဲ့ group ကိုတွားကြည့်တော့ rebel group ဖြစ်နေဒီထဲက group မှာလည်းမပါအောင်အဲ့တော့ Barney က others အနေနဲ့ပဲဒီ file တွေကိုကြည့်အောင်အဲ့တော့ Barney က other အနေနဲ့ဖတ်လို့မရတဲ့ file က others အနေနဲ့ဖတ်လို့ရတဲ့ file က3 file ရှိတယ်directory ကလည်း read ပေးထားတယ်အောက်မှာ file l file 1 l file 2 r file 1ကလည်း read လုပ်လို့ရတယ်သို့တော့ r file 2ကတော့ others ကို permission မပေးထားဘူး directory မှာ permission read ပေးထားပေမဲ့ r file 2မှာ read မပေးထားဘူးအဲ့တော့ r file 2ဖြစ်တယ်ပေါ့အဖြေကနောက်တစ်ခုက has the group ownership of Wilma ရဲ့ group ownership တခုရှိတဲ့ကောင်ကိုကြည့်မယ်ဆိုရင်အဲ့တော့ Wilma group က l file 1ပေါ့ l file 1အပေါ်ဆုံးမှာပါကဲနောက်တစ်ခု cannot be deleted by the user Barney မဖြတ်နိုင်တဲ့ file sorry can be delete Barney ဖြတ်နိုင်တဲ့ file Barney ဖြတ်နိုင် Barney ရဲ့ group သွားကြည့်ရ rebel group လည်းမရှိဘူး Barney ကိုယ်တိုင်လည်းဒီ directory ထဲမှာဘာမှမပါဘူးအမှ directory ထဲမှာမပါတော့ file permission ကြည့်စရာမလို directory ကြည့်လိုက်တာ ਨੇ Barney က write permission လုပ်လို့မရအောင်အဲ့တော့ file ဖြတ်တာ file တိဆောက်တာဒီ Fred ဒီ directory ထဲမှာသူဘာမှလုပ်မရအောင်အဲ့ခါကျတော့ none ပေါ့ကဲနောက်တစ်ပိုင်းကိုဆက်သွားကြအောင်